ดีมาเนาะมันไหนใส่เนาะยีอ่ะတော့จ่าบาบาพี่โหลดีมายีจ้าได้ทุกข์ได้ตะลุดีมาล้วยโหมล้วยดีมาหนูนี่ชื่อนี่ดีมาไอ้ใต้ชื่อเยเลยอะมาน้องมามาดิญาอีเป้อะกูมาซาลงยีซาจม้าเยบัวดีมาใต้ชื่อลงดีมาเลยโหลอะเตนี่แลเปียโหลอะเตนี่แลเอ้กบาพี่งาโหลตะบี้เนาะอะมาทับพี่เอ้ชิดโตยีอะท่องจี้ดอมันไหนใส่เนาะกูมาอะท่องไล่เทไล่อะสิดดออะสิดดออะเลยงาโตจี้แลพี่จี้ล่ะอ๋ออะท่องนี่บาดิเอ้ยเอ้ยเจ๊ชุบดิ
mai ngana ila mai hesa di lo ne ne le ja wa ku ja lo nai ja wa ila le chit do ye ba pyo chi ma u di ma ai dai shin ye lou la da ta dukkha di ma a kong lo nong ne shin ne di ma ai thauk de so le di a the thauk de se ai taw ma a kong lo ne twa da di ma twa si de lo a the thauk de nai lo au se thauk go ba ne twa lo le bo ta မနေ့ဒီမှာမြေပဲလိုက်ကြည့်တော့ជីជីလဲနာမြေပဲလိုက်ជីជីရဲ့တော့အလှရေဆိုးလို့ဘာမှလုပ်လို့မရတော့တော့ပြစ်ပြီးအမိုက်ဖြစ်ဖို့တောင်းနေဒီမှာအမိုက်တွေဒါမျိုးတောင်းနေနဲ့ထဲရတာဒီမှာအဲရှင်းရလောက်ရတာဒီမကြခင်လေးတိုက်ချွတ်ပေါ်နေရတာတိုက်ချွတ်ပြီးတော့ပေါ်နေရတာမျိုးဟေးချစ်တော့ရေးချစ်ဆောင်တော့ရေးချစ်ကြဆိုအဘာလေးတွေသဲလေးတွေပြီးခဲ့တော့အမောပြေလေးလုံးလိုက်ရတာမောလို့လားမလေးမောလို့အောက်ကဟာအခီးဖဲလာတော့ကိုပက်ကဟာတွေအောက်ချလာကိုပက်ကဟာတွေအောက်မင်းပုံသားကောင်းမှဆိုပုံဟမ်ဘုံသားကောင်းမှဆိုအေးဘုံကသွားကောင်းအောင်မှဘုံကဘုံနေအဲဒီအရေးကငါဖက်တယ်လေးနေဖက်လက်ရှိရင်လေးတစ်ဖက်ကငါကျန်းစီးတဲ့ဖက်တယ်လေးဖက်တယ်လေးလည်းညောလို့လားဒီကြည့်ငယ်ဟိုးတွေစက်တီးတိုင်းနေဆိုရှင်ရှစ်လုံးပါလားမသိပါဘူးဒါမျိုးအဆက်လိုက်ကြီးအစုံလိုက်ကြီးတွေလည်းလေငါတစ်ခုမှမရသေးဘူးအခုခြာလို့ကိုလည်းမတွေ့သေးဘူးဒီလိုရေဇံအိုးကြီးတွေအဆက်လိုက်ဆက်လိုက်ကြီးဝယ်လိုက်လို့ရှင်ဆက်လိုက်ကြီးအဆက်လိုက်ကြီးဝယ်ထားတဲ့ဟာတွေလည်းလေတလုံးကမရှိလိုက်ရှာရအောင်မလားဘယ်တွေရောက်လို့ဘယ်တွေပေါက်လဲမသိဘူးအမပစ္စည်းတွေလည်းပွားစီတယ်လို့ဒီမှာကြည့်ကြတာအောက်ထက်ကြည့်ကြတာအောက်ထက်ကတော့ပစ္စည်းတွေထားတော့ဒါတော့အဲ့လိုမျိုးအပေါ်ထက်ကတော့နေတယ်ဆိုတော့ဒင်းနဲ့တက်ရက်နေတယ်အောက်ထက်မှာကပစ္စည်းတွေထားတဲ့နေရာဆိုတော့ကတိတ်ပြီးတော့အမပွားစီလန်တဲ့လို့ချစ်တော့ရေးအရင်ချစ်တယ်နော်နောက်ထပ်ဆက်ထား